Ghana Plus ပရိသတ်များအားလုံးပဲမင်္ဂလာပါ။အားကစားနေဆွဲအစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ရဲ့ခေါင်းစဉ်အတိုင်းပဲနေဆွဲဒီမှာတည်ရှိနေတဲ့ Ghana Plus ပရိသတ်ရဲ့အားကစားအစီအစဉ်ခေါင်းတွေကိုကျွန်တော်ကျော်ကိုနဲ့တူကိုပီတာကပရိသတ်တွေကိုပြောပြပေးသွားမှာပါ။မေလ29ရက်နေ့ Super Sunday ရဲ့မင်္ဂလာနက်နက်ခင်းကိုတော့ကြီးကျယ်ခမ်းနားလွန်းတဲ့ဥရောပချန်ပီယံလိဘောလုပွဲကြီးနဲ့ပဲစတင်ဖွင့်လှစ်ခြင်းပါလေ။2021-22ဥရောပချန်ပီယံလိဘောလုပွဲကြီးကိုတော့အင်္ဂလန်ကလပ်လီဗာပူးအသင်းနဲ့စပိန်ကလပ်ရီယယ်မက်ဒရစ်အသင်းတို့ကဒါရှင်ပြိုင်ဘောလုကြမှာဖြစ်ပါတယ်ဟုတ်ပါတယ်ကိုဒါဒီပွဲစဉ်ကိုတော့ဒါမြန်မာစံတော်ချိန်နက်နက်တနာရီခွဲအချိန်မှာ Ghana Plus Sport 1ရုပ်တံလိုင်းကနေပြီးတော့ဓာတ်ရိုက်ထုတ်လင်းပြသပေးသွားမှာပါလွန်ခဲ့တဲ့၄နှစ်တုန်းကတော့ဒီနှစ်သင်းဒီအဆင့်မှာတွေ့ဆုံစဉ်လုံးကတော့ဒါရီယယ်မက်ဒရစ်အသင်းက၃ခုဆိုတဲ့ရလတ်နဲ့လီဗာပူးအသင်းကိုအနိုင်ယူပြီးတော့ဒါအသေးခွဲကချန်ပီယံဆုကိုစုခုနိုင်ခဲ့ပါတယ်။ဆိုတော့ဒီဒီချိန်မှာလီဗာပူးအသင်းကရှုံးချွေးပြန်ဆက်နိုင်မလား။ရီယယ်မက်ဒရစ်အသင်းကပဲထပ်မံအနိုင်ရရှိပြီးတော့14ချိန်မြောက်ချန်ပီယံလိဆုပလာကြီးကိုပိုင်ဆိုင်ကဥရောပရဲ့အောင်မြင်ဆုံးအသင်းအဖြစ်ဆက်လက်တည်တတ်နေမလားဆိုတာကတော့ဒါလာမယ့်29ရက်နေ့နနက်တနာရီခွဲအချိန်မှာကျွန်တော်တို့ဒါပရိသတ်တွေနဲ့အတူတူရင်ခုန်စွာကြည့်ရှုခန်းစားရမှာပါ။ဟုတ်ပါရဲ့ကို။ပြောဒီပြိုင်ပွဲကြီးကိုလည်းကျွန်တော်မြန်မာနောက်ခံစကားပြောနေဒါရိုက်ထုတ်လိုက်တာဖြစ်ပါတယ်။ဒါတော့ဒါဟုတ်ပါတယ်။ဒါကတော့ဒါအရှိမလေးကျွန်တော်တောက်လျှောက်မြန်မာနောက်ခံစကားပြောနေထုတ်လင်းခဲ့တာဖြစ်ပါတယ်။ဆိုတော့ဒီပွဲစဉ်ပေါ့နော်ဥရောပချန်ပီယံလိပွဲစဉ်ကြီးအပြီးမှာပဲဒီ Super Sunday မှာဒါအတိုက်ခိုက်အားကစားကိုဝါနာပါတဲ့ပရိသတ်တွေတို့နောက်ထပ်အစီအစဉ်ကောင်းတစ်ခုရှိပါတယ်။ဒီ season ကတော့ဒါ Javonte Davis နဲ့ဒါ Rolando Romero တို့အဓိကရှင်ပြိုင်မယ် WCCB ဘောက်စင်ပေါ့နော်ဟုတ်ပါတယ်ပြိုင်ပွဲကြီးကိုဒါ Fight Sport ရုပ်တံလိုင်းနေပြီးတော့မနက်ခွန်နိုင်ခွဲအချိန်မှာဒါရိုက်ထုတ်လင်းပြသပြီးတော့မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့နေ့လယ်7:00နာရီအချိန်မှာဆိုရင်လည်းကျွန်တော်တို့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Sport Club season ရှိပါသေးတယ် Sport Club season ကတော့ Ghana Plus Sport ရုပ်တံလိုင်းနေမှာထုတ်လင်းပြသပေးနေတဲ့အားကစားပြိုင်ပွဲတွေရဲ့အကြောင်းကိုကျွန်တော်တို့ Ghana Plus Sport ဝိုင်းတော်သားတွေကပြန်လည်သုံးသပ်ဆွေးနွေးတင်ဆက်ပေးနေတဲ့အစီအစဉ်မှာဆိုတော့ဒီ season ကလည်းပုံမှန်ဆိုရင်ကျွန်တော်တို့ကဒါနေ့လယ်7:00နာရီမှာ Sport 2ရုပ်တံလိုင်းကနေပြီးတော့ထုတ်လွှင့်ပြသပေးနေကြဖြစ်ပါတယ်။ဟုတ်ကဲ့ဒီအစီအစဉ်ကောင်းအပြီးမှာပဲဒါကျွန်တော်တို့နောက်ထပ် Motor Sport ပရိသတ်တွေအတွက်အစီအစဉ်ကောင်းတိုင်းထုတ်လွှင့်မှုအစီအစဉ်တစ်ခုဖြစ်ရှိပါသေးတယ်။ Formula 1ကောင်းပြောင်းလဲ Formula 1ကောင်းပြောင်းလဲကြီးပါဟုတ်ကဲ့ကျွန်တော်အရှိမလေးပြောခဲ့ဦးပါတယ်ဒီရှိ Sunday မှာ Saturday မှာတော့ဒီ Sunday နေ့မှာတော့ဒါ Qualifying လေးစပြိုင်ပွဲကြီးကိုရှင်ပြိုင်ပြီးသွားပါပြီ။ဆိုတော့ဒီ29ရက်နေ့ဒါတနင်္ဂနွေနေ့မှာတော့ဒါအဓိကအရေးကြီးတဲ့ပြိုင်ပွဲကြီးဖြစ်တဲ့ဒါ Main Race ပြိုင်ပွဲကြီးကိုဒါရှင်ပြိုင်ကစားမှာဖြစ်ပါတယ်ခင်ဗျဒီပြိုင်ပွဲကြီးကတော့ဒါမိုနာကိုမှာကျင်းပမယ် Formula 1 Grand Prix ကောင်းပြိုင်ပွဲကြီးဖြစ်ပါတယ်ဒီပွဲကဒါ2022ခုနှစ်အတွက် Formula 1ရဲ့ဒါ9ပွဲမြောက်ပွဲစဉ်ဖြစ်ပါတယ်ခင်ဗျဒါအရင်အရေးကြီးတဲ့ပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်ဆိုတော့ဒီပြိုင်ပွဲကြီးကိုတော့ဒါ Canal Plus Sport 1ရဲ့တန်လိုင်းကနေပြီးတော့ည9နိုင်ခွဲအချိန်မှာဒါရိုက်ထုတ်လင်းပြသပြီးတော့မှာဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်မေလ29ရက်နေ့တနင်္ဂနွေနေ့ရဲ့အားသာစီစဉ်ကောင်းတွေကိုကျင့်တဲ့အားလေးမယ်လို့မျှော်လင့်ပါတယ်ဒီစီစဉ်တွေကိုလက်မလွတ်တမ်းဆောင်မှကြည့်ရှုဖို့လည်းတိုက်တွန်းခြင်းပါတယ်ကျွန်တော်ပီတာပါကျွန်တော်ကျော်ကို Thank you.